ကျွန်တော်လူဦးတွေတက်ဆိတ်မင်းဆိုတဲ့ယူအန်လေးကိုသွားကြည့်ပြီးအပြန်ပေါ့နော်ဝယ်တဲ့ကတယောက်ချေချော်သွားတာပေါ့နော်အဟုတ်ပကန်းကတစ်ဆိတ်ပင်နဲ့ကြွတ်တော့ရအောင်သွားလှုပ်ဖို့ပေါ့နော်ကျွန်တော်တို့ကားတွေကအဲ့မှာရေစီးတဲ့ချောင်းဖြစ်လို့အဆင်မပြေဘူးပေါ့နော်အဲ့တော့ပစ္စည်းတွေကိုလူနဲ့ကူရတယ်အဲကျွန်တော်တို့အဖွဲကလည်းတက်နိုင်တယ်လို့ဒီဝိုင်းပြီးတော့ကူတယ်ပေးခဲ့တယ်ပေါ့နော်ရွာသားတွေကတော့ပစ္စည်းတွေအကုန်လုံးသူတို့တဲပေးတယ်ဗျာနော်အဲကျွန်တော်တို့ဒီရေစီးလေးကလည်းနဲ့တန်တဲ့အတွက်ကိုအဖွဲလိုက်တောင်းတောင်းတွန်းပြီးတော့တောင်းတောင်းကင်ပြီးတော့တက်ကြတယ်ပေါ့နော်ဒီရေလေးနဲ့တော့ကျွန်တော်တို့ဒီလောက်သွားနေရဆိုရင်အရင်ရေကြီးတဲ့ရက်ဆိုရင်တော့လုံးဝမတွေ့ရစရာပဲပေါ့ဗျာနော်အဲ့နေရာလေးပေါ့နော်စိတ်ကြတဲ့တကယ်မကောင်းဘူးကောင်းလူပြောတော့ပြောမှာလို့ဒီအင်းနေရာလည်းဘာမှမရှိတော့ငို့လို့ဒီပဲရှိရတယ်။ဒါဆိုလည်းဒါအိမ်တန်းနေရင်ကြည့်ဘူး။ဘောကမှအဲ့အဲ့ဒါကတောင်ရိုက်ထိုက်တဲ့နေရာကြီးကချောင်းမှုတွေဖြစ်သွားတယ်။ဒီကမှအကုန်လုံးဒီကဘာလို့ရှိလဲ။တကယ်တွေးကြည့်ရင်တော့မထင်ရဘူးပေါ့နော်။အဲ့ဒါလေးဒီပါ။